တန်းနမရဆိုလိုဖြစ်ပါတယ်။ဒါဟိုဟာ AR time အခုတော့မြန်မာနိုင်ငံရောက်ရှိပြန်ဖြစ်ပါတယ်။ဒါအခုဆိုမဲ့တခြင်းလေးကအသားတက်24ရှိပါပြီ။ဒါအခုဆိုမဲ့တခြင်းလေးက UKD ရေးထားတဲ့ဘိုးကျွန်းဆိုတဲ့တခြင်းလေးဖြစ်ပါတယ်။ငါတကယ်လို့ချီးရဲနေတာနဲ့လုံးသာရှုံးလို့ရေရှိခုံတဲ့မြဖြာရောက်ပြီပြီငါပစ္စကချူချွေငါတကယ်သူချီးရဲ့နဲ့ဒါနှလုံးသားရှုံးကိုရွေးလာပါမောင်လေးလာပါမောင်လေးတချင်းရွေးရနဲ့မောင်လေးအတန်းနဲ့လည်းအရန်လိုက်ဖက်မှုရှိတယ်ဆိုတော့လည်းအရန်ပဲကောင်းပါတယ်ကျန်နေတော့ဝေဖန်ခြင်းနဲ့နော်ဟုတ်ကဲ့ပါဝေဖန်ခြင်းလည်းဆိုတာဒီတချင်းကဝေကျွေးဆိုရဲဆိုတော့တချင်းရဲ့အကြောင်းအရာပြင်းပြရတယ်လေနော်ပြင်းထန်တဲ့ခံစားချက်ရှိရတာပေါ့နော်အဲ့တော့အမြင့်တန်နေဆိုတဲ့နေရာမှာတော့အဲ့ဒီခံစားချက်ကပေါ်တယ်ဘာလို့ဆိုကိုယ်ကလည်းပြင်းပြပြဆိုရရတာအနေတန်ဆိုတဲ့နေရာဒါအနေနဲ့ပေါ်တယ်ဒါဝေကျွေးရသိပ်ပြီးတော့အဲ့တော့အနေတန်တွေမှာပြင်းပြတဲ့ခံစားချက်ကိုပါအောင်ဆိုရမယ်ဒီ chest wide တွေပါရေး visitor ဆိုရမယ် expression ပြင်းပြပြလေးထည့်ရဖို့အဲ့ဒါတော့ဒါပြောလိုက်မယ်နော်အဲ့ဒါလေးကြံပေးချင်တာလားကျေးဇူးတင်ပါတယ်မင်္ဂလာပါမင်္ဂလာပါဒီလေးဆိုလိုတာဘာချင်းနဲ့ရှင်းပြပါလေဗျဟုတ်ဆရာဆက်ကဆရာရေးထားတဲ့ဟုတ်ဘယ်ရန်ဆိုရတဲ့တန်ရမယ့်အနာဆိုတဲ့ချင်းတွေပါပြီးဆုံးသွားတဲ့နေ့ရဲ့တွေ့ကိုတန်တလန်ဆိုလိုချင်းဝင်နေမေးပေးခဲ့တဲ့တန်ရရွေးနေရှင်ဒီပြိုင်ပွဲတစ်ခုထဲမှာစက်ကြံနေဖို့အတွက်လိုအပ်တဲ့ယုံကြည်မှုရဲရင်မှုတက်ကြွမှုအကုန်ရှိနေရမှာနော်ဟုတ်ကဲ့တကားပြောရင်လည်းအေးစိတ်ကျေကျေပြုတ်တရားပြောမယ်နော်ဟုတ်ကဲ့အဲဟုတ်ပြီနောက်ဆက်နေမှာဆိုရင်ပြင်နိုင်လားမလားမသိနော်ပြင်မယ်ပြင်မယ်ဆရာကျွန်တော်မိုက်တစ်လုံးမှထပ်ထုတ်ပေးလိုက်မယ်နော်ဆွေးဘုံဘုံမှာပြောပါလိမ့်ကြည်အချင်း世界对被我们念的心碎 No sunlight to the lake 幸福吗飘离离别然后打马个你的心里来在这但嘎达里来去住在哪里心里你的心里来白白的来输在哪里心里然后比如说比如说很多比较先骗来的一对打马心အဲ့တော့တမလာလာအများကြီးရှိတယ်သိချင်ကြရေးရင်နဲ့ရှင်းပြခင်ဗျာကြိုင်နိုင်ပါမလားကြိုင်နိုင်ပါကြိုင်နိုင်တယ်ဆိုတဲ့ပုံစံကိုတေချာလေးယုံကြည်နဲ့ပြောကြိုင်နိုင်ပါလေငါမြေရေးဆုံးနေပြီလက်ခံမဲ့မျက်ရည်နဲ့ပွင့်တော့ပန်းမြေမောင်ကြောက်လို့ထင်တယ်သူအတန်နေလဲစတိုင်တွေပြောင်းလာတဲ့စကားပြောတာတွေတော့ပါနဲ့ကြွရွလာတာခိုင်းလို့ရှိုးရှိုးချမ်းတမဟုတ်ဘူးဒီတချင်းကအင်မတန်ခက်တဲ့အထဲမှာလည်းပါတယ်အထူးသဖြင့်ဒီ verse တွေကိုဆိုတဲ့အချိန်မှာ verse ပါချမ်းမြေမောင်ကိုယ်တိုင်ရေးထားတဲ့လုံချုံလေးဖြစ်တယ်တွားလိုက်တဲ့ note လုံးလေးတွေကတောက်တောက်ဆိုချော်သွားနိုင်ကျဲကျဲလက်လောင်းတောက်တောက်ပပနဲ့ဒီဆိုရတယ် key ချိန်သွားတာတွေပါတယ်အရန်အဆင်ပြေတယ်ရှင်ရတော်တော်လေးကိုအားသုံးရပါတယ်ဘယ်အချိန်မှာပြတ်ကျမှာဘယ်အချိန်မှာအတန်ဝင်သွားမလဲလို့ဆရာလည်းစိုးရိမ်ပြီးကြည့်တယ်ဒါပေမဲ့အဆုံးအထိအကောင်းဆုံးသားလုပ်သွားနိုင်ပါတယ် All the best ပြန်လာကြည့်ကောင်းစေမလိုရဘူးဒီအတာတွေစံတန်းများနဲ့ညောလက်မီတို့ဆုံးမဲ့နေကိုThank you.
ားရွေးချယ်မှုမှတ်ကန်တယ်ဒီတချင်းနဲ့တားနဲ့လိုက်ဖက်မှုရှိတယ်ခုံပြန်ကြော်လွားတိုင်းသမားတွေလည်းဖြစ်သွားတယ်เนาะအဲ့မှာလူရဲ့ခေါ်စဲအဆုံးစမရှိတဲ့လမ်းပေါ်ချေချာရေးမရှိရတာတွေဖြစ်တယ်မှန်လည်းမသိနိုင်ခဲ့ဘူးမေအဝေးရောက် Final ကိုတက်လှမ်းသွားမဲ့သူက